တနင်္လာနေ့ကရှင်ပြိုင်ကစားတဲ့မြန်မာနေရှင်နယ်လိပွဲစီ6ရက်ပွဲစဉ်တစ်ပွဲအဖြစ်ငင်းကျဲအောင်ရဲ့တကုံစင်တာအသေးဟာမဟာယူနိုက်တက်အသေးနဲ့ရှင်ပြိုင်ကစားခဲ့ပါတယ်။ပွဲကစားချိန်63မိနစ်မှာတကုံစတာအသေးအတွက်ငင်းကျဲအောင်လူစားလဲဝင်ရောက်လာခဲ့ပါတယ်။ပွဲကစားချိန်89မိနစ်မှာငင်းကျဲအောင်ရဲ့ပေးပို့မှုကနေစော်ရဲထွန်းကတကုံစတာအသေးအတွက်ဒုတိယဦးစားကိုထပ်မံပေးယူလိုက်ပါတယ်။ဝေကစားချိန်92မိနစ်မှာတကုံစတာအသိဖရီကစ်ကံခွေရရှိခဲ့ပြီးအဆိုပါဖရီကစ်ကိုငင်းကျအောင်ကလှလှပပသွင်းယူပြလိုက်တာပဲဖြစ်ပါတယ်။ဒီကံချက်ကလည်းတော်လို့လှတာတော့တွေ့ရခင်ဗျာမာယူနိုက်တက်ရဲ့လူတိုင်းနေနဲ့လုံးဝကိုခုံနိုင်ခြင်းမရှိတာတော့တွေ့ရတယ်ခင်ဗျာ။ဝေကစားချိန်94မိနစ်မှာလေငင်းကျအောင်ရဲ့ပေးပို့မှုကိုဆောင်းလမန်အကောင်းဆုံးအခွင့်အရေးရရှိခဲ့ပေမယ့်အတုံးမချနိုင်ခဲ့ရတော့ငင်းကျအောင်ကိုဖန်တီမို့နောက်တစ်ကြိမ်ဆုံးရှုံးခဲ့ရတာပဲဖြစ်ပါတယ်ယခုအပတ်ရှင်မြန်ကစားတဲ့ပွဲစဉ်မှာလူစားဝင်လာပြီးတကိုးသွင်းတကိုးဖန်တီးလိုက်တဲ့ငင်းကျက်အောင်အကောင်းဆုံးခြေစွမ်းပြန်လည်ရရှိလာပြီလားဆိုတာလာမယ့်ပွဲစဉ်တွေမှာဆက်လက်ဆောင်ကြည့်ရတော့မှာပဲဖြစ်ပါတယ်။ကြီးစုအားပေးတဲ့အတွက်အားလုံးကျေးဇူးတင်ပါတယ်။